Jesu Shin, Ega Maha Kametana Sriya, Badana Tawara, Monle Siaro Piaji, Sakone, Ngala, Natau Ni, Nane Shina Yidwin, Hoja Somado Muato, Kana Nyan Yap, Dati Puk, Sa, Tamupa, Diado, Amat Lee. Nando Nana Ngabago Ayom Ju Nina Pia Gadoja Ria Yarana Dea Yarana Danga Yarana Viva Shantamado Yo Demiano Lesomo Shiko Puzo Unyo Malayok Lojato Puzon Tapanama Sirana Padabinya Uriado Jamiro Alosia Downa Ado Moomati Miene Don Nebato Lagong Dokha Kate Chonging Abjeton Lake Bandolagong. The town Yakiri the Cho Yang, I think Abjeton Lake Bandolagong. Mimiruku Atok Subject of Batananyandi. Hamian Zamenya to Jizuji. Lake Bandom Yem Mount Bulan Nanyati Pisi. Villa no 3. Dila Nudri Tandara Vadarukato Modna Taya Ambandi Itrani Nadaha Atinga Dampanagatam Ubodata Dilam Damaya Sabi Anugan Katawa Vilandita Me Bandi Jutiampi Ambandi Itrani Nadaha Atinga Dampanagata Upodata Dila Damaya Sami Anugan Katawa Vilandita Me Bandi Tatyampi Ambandi Itrani Nadaha Atinga Dampanagata Ubodata Dila Damaya Sami Anugan Katawa Vilandita Me Bandi
Ya Maharami Tamwadita Namo Tata Bhagavato Rato Tamata Buddhata Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Om Nandaranam Goswami Dhamandaranam Goswami Dangandaranam Goswami Dudiyampi Bodhandaranam Goswami Dudiyan Dhamandaranam Goswami Dudiyan Dangandaranam Goswami Dudiyampi Bodhandaranam Goswami Dudiyampi Dhammadaranam Goswami Dudiyampi Dangandaranam Goswami Dadiyampi Bodhandaranam Goswami Dadiyan Dhamandaranam Goswami Dadiyan Dangandaranam Goswami Tadiyampi Bodhandaranam Goswami Tadiyampi Dhammadaranam Goswami Tadiyampi Dangandaranam Goswami Titarana Gamanapuri Pona Bhanati Bhadavirami Tekhabhrantamadiyami Panadi Pada Virami Tikavrantamadiyami Adena Dana Virami Tekhabhrantamadiyami Adina Dana Virami Tikavrantamadiyami Abhyama Sriya Virami Tekhabhrantamadiyami Abhyamasriya Virami Tikavrantamadiyami Muta Vara Virami Tekhabhrantamadiyami Mudavara Virami Tikavrantamadiyami Duramiraya Misa Pamana Dhana Virami Tekhabhrantamadiyami Dulaminaya Nisapavada Dana Virami Tikavrantamadiyami Vigala Bhosana Virami Tekhabhrantamadiyami Vigala Bhosana Virami Tikavrantamadiyami Nessa Nissa Vita Vadita Vadita Utuka Viduka Datana Ratana Malaganda Malaganda Vilipana Vilepana Dharana Dharana Mandana Mandana Vibhutana Dhana Virami Tekhabhrantamadiyami Vidudana Dana Virami Tikavrantamadiyami Osadhyana Madhyana Virami Tekhabhrantamadiyami Ausadena Madena Virami Tikavrantamadiyami Jivitam Vivita Sasa Manobi Sasa Manopi Tekhabhrahan Tikavrantamadiyami Hambhyadvi Dodi Avyad Vidodi Jivitam Vivita Mimi Ateko Viviteko Sasa Manobi Sasa Manopi Swaya Nyatoli Soyanyadodi Tekhabhran Tikavrantamadiyami Itekha Buddha Myatko Itika Buddha Pyako Nasa Zami Nasa Sami Maswando Ba Ashin Phaya Sundava Shivaya Idami Punya Yami Punya Adwekya Adwekaya Bahotu Mahotu Idam Punya Bhagam Ida Punya Bhaga Tabatatana Savatadana Dima Dima Tidaranina Tathinga Tampanagata Upotata Brahmata Dinatama Tarugangata Pamadina Tampadita Ama Vadivashaya Yes, you went off, you went off. ဒူလနှစ်ဖြာဝိသရသစ္စာနှစ်ခုမူလသစ္စာဒုက္ခသစ္စာမြတ်သစ္စာဒီခုအတော်တိတ်တိတ်ကြောင့်ပါသုစုပန်တို့ပါသုစုပန်ကြောင့်ပါနာဂတ်တို့ပါအင်္ဂါ12ပါးဝိသဧကာယဝိညာဉ်မယုတ်ပါယနာပတ္တဝိညာအနာဥပါယကမ္မဘောသာတိဇာမရတေကုများနှင့်ဝိသသမဏသောသုံးပါးအစပ်ဒီကာယရဲ့ဝိညာဉ်အစပ်ဝိညာဉ်ရဲ့နာအစပ်ကမ္မဘောရဲ့သာတိကမ္မတရားမူလနာဝိညာဝိသုံးဝါတိဒီကာယဝိကာမဝိပါဒဝကာလသုံးပြာဒီယောဧကာလသူစစ်စေသုခပါဒနာမယတနာချင်းရ20ဧတာချင်းရမှာသုဘတ်တို့ချင်းရမှာသုဘတ်တော်ချင်းရမှာ
အတိတ်အကြောင်း805ပါးဖော်ပြပါ ဝိသသင်္ခါရတဏှာဥပါဒံဘဝဝဝအနေနဲ့ဘဝတည်းသွင်းမှာနော်ဘဝမှာထောက်ပဲဘဝမှာထောက်မှာဘူးကိရိတောင်းနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြမှာမဟုတ်ဘူးလေအပေါ်မှာထည့်ဆုံးအဝိဇ္ဇာတဏှာဥပါဒံကဣရိတဝနဲ့ကာမဝကိုအခြေရအနေနဲ့ဖေချင်းရတဲ့တွင်မှာလဲတေကြောင့်ချင်းရ5ပါးဆိုတာဘာပါခေါ်တာလဲအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝသစ္စာဘောရပါသစ္စာအောက်ကွနေနဲ့ပဲကွမှာပေစုပ်ပါအကြောင်းချင်းရ5ပါးဖော်ပြပါတဏှာဥပါဒံဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွင်မှာလေကိရိတောင်းနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတောင်းနဲ့ကာမဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွင်မှာလဲပိစုပ္ပန်အကြောင်းချင်းရ5ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဘောရပါသစ္စာနဲ့အောက်ကွနေနဲ့ပဲကွမှာ3ကွက်ကသမုဒိယသစ္စာ1ကွက်ကသမုဒိယသစ္စာ3ကွက်မှာတော့အခေါ်မတူဘူးလားအခေါ်တူညာတော့လေအတိတ်နဲ့ပိစုပ္ပန်မချာနာဘူးအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါအတိတ်ကသမုဒိယသစ္စာဘယ်လိုဥရှိလဲပိစုပ္ပန်သမုဒိယသစ္စာဘယ်လိုဥရှိလဲပိုင်းခြားသိဖို့မလိုဘူးလားပိစုပ္ပန်အကျိုးအချင်းရ5ပါးပေါ်ပြပါဝိညာဉ်ဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာလဲဝိပါကဝက်ဆိုတာပါပါခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းရတဲ့တွင်မှာလဲပိစုပ္ပန်အကျိုးအချင်းရ5ပါးဆိုတာပါပါခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဖွဲ့တော့ပါသစ္စာအောက်ကွနေနဲ့ပဲကွမှာအနာကအကျိုးအချင်းရ5ပါးပေါ်ပြပါဝိညာဉ်ဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာပါပါခေါ်တာလေဝိညာဏတနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းတည်းတွေ့မှာလဲအနာကအကျိုးချင်းရ5ပါးဆိုတာပါပါခေါ်တာလေဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဖွဲ့တော့ပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်ပစ္စည်းတတ်သောသဘောအစုဖြစ်ပြမှုဝရဏိခန္ဓာခံစားတတ်သောသဘောအစုဖြစ်ပြမှုတင်ညေခန္ဓာမှတ်သားတတ်သောသဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစိတ်စောပြုပြင်တတ်သောသဘောအစုဖြစ်ပြမှုဝိညာဉ်ခန္ဓာသိတတ်သောသဘောအစုဖြစ်ပြမှုခန္ဓာ5ပါးဖြစ်ပြမြတ်ဖြစ်ပြပါသစ္စာအကွေ့နေနဲ့ပဲကွက်မှာ4ကွက်ကဒုက္ခသစ္စာ2ကွက်ကဒုက္ခသစ္စာကောမတူဘူးလားအခေါ်တူညာတဲ့ပိစုပ္ပန်နဲ့အနာဂတ်မချာနာဘူးအနာဂတ်ရောက်ပြီမရောက်တဲ့အသုံးချလို့ရပါအခုရောက်ဆက်ပဲကွက်မှာလေပရိစ္ဆသောကြောင့်အကွက်ဘယ်နှကွက်ရှိတာကွက်လည်းဘယ်နှပါ5လေးလီဤရှိသွဲကိုမူလနှပြဝိဇ္ဇာသင်္ခါရ
စ္စာနှစ်ခုဒေခုအလွာအင်္ဂါ12ပါးဒေဘူများနှင့်သုံးပါးအစနေရမူလဝိသုံးဝနှင့်ကာလသုံးပြားချင်းရာလွန်လေပြီးသောအတိတ်ကာလကိုဖော်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မှာလေကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲလွန်လေပြီးသောအတိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွာအနေနဲ့ဘယ်လွာတည်းတွေ့တေကြောင့်တလွာဆိုတာဘာခေါ်တာဝိသသင်္ခါရသစ္စာဘုရားပါသစ္စာဟောကွအနေနဲ့ပဲကွမှာယခုဖြစ်စေပစ္စုပန်ကာလဖော်ပြပါယခုဖြစ်စေကိုဖော်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲယခုဖြစ်စေပစ္စုပန်ကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအလွာအနေနဲ့ဘယ်လွာတည်းတွေ့မှာပစ္စုပန်ကျိုးတလွာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအောက်ကွအနေနဲ့ပဲကွမှာပစ္စုပန်ကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကမ္မဘောဝက်အနေနဲ့ဘဝတည်းတွေ့မှာကိတ္တတဲ့ကမ္မကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတဝနဲ့ကမ္မဝက်ကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲပစ္စုပန်ကြောင့်ကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောအလွာအနေနဲ့ဘယ်လွာတည်းတွေ့မှာလဲပစ္စုပန်ကြောင့်တလွာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောသစ္စာဘုရားပါသစ္စာအကွအနေနဲ့ပဲကွမှာနောင်ဖြစ်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆနာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောင်ဖြစ်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွာအနေနဲ့ဘယ်လွာတည်းတွေ့မှာလဲအနာဂတ်ကျိုးတလွာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘုရားပါသစ္စာအကွေ့နေနဲ့ပဲကွက်မှာရိစ္ဆသမုပ္ပါပြအကွေ့ဖယ်နှကွေ့ရှိဒါကွက်လင်ဖယ်နှပါငါးလေးလီဤရှိသွေကိုမူလနှစ်ပြားသစ္စာနှစ်ခု
ဧကုအတော်အင်္ဂါ12ပါးဝိဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်ခန္ဓာနာခတ္တဝေဒနာအနာဝါဒဓမ္မဘောစာတိဇာမနာတရားကူများနှင့်ဝိဇာသံဃာနာရှုသုံးပါးအစသင်္ခါရဝိညာဉ်အစဝိညာဉ်နဲ့သံဃာနာအစဓမ္မဘောဝိဇာတိကအစနယမူလဝိသုံးပါးနှင့်ပြေတာဝိကာမဝိပိမာဝိကာလသုံးပြားနေပြီးတော့တိတ်ကာလဒီကုသစေသုခကာလနမယတနာဂကာလချင်းရ20ေတောင်ချင်းရ5ပါးသုခကျုပ်ချင်းရ5ပါးသုခကြောင့်ချင်းရ5ပါးနာဂကျုပ်ချင်းရ5ပါးကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါလဲကာမဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲကိလေသာဝ3ပါးကိုဖော်ပြပါသစ္စာ4ပါးကိုမသိတာခန္ဓာ5ပါးကိုမသိတာအာရဏ12ပါးကိုမသိတာဓာတ်18ပါးကိုမသိတာရိစ္ဆသုပ္ပတရားတော်ကိုမသိတာသိတဲ့သိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနတဲ့သစ္စာတရားပေါ်မှာလူနဲ့ကြမှာတက်သွားလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတဲ့သစ္စာတရားကြီးကဖြည်းပြီးတော့မပြည့်လို့ဘာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတော့လူချင်တာဘယ်လိုလဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇတနာဥပါဒဤသုံးခုဘဝတည်းသွင်းမှာလေသစ္စာဖောတော့ဘာသစ္စာကမ္မဝေ2ပါးကိုဖော်ပြပါဇာကပြောတော့ဘယ်သင်္ခါရတတ်ရှင်းနေလေးနေပြီးတော့ဘယ်သင်္ခါရစိတ်ကကြင်ပြီးတော့ဘယ်သင်္ခါရဇာကပြောတော့ဘယ်ကံလဲရှင်းနေလေးနေပြီးတော့ဘယ်ကံလဲစိတ်ကကြင်ပြီးတော့ဘယ်ကံလဲကာယကံဝစီကမနောကံဤ3ပါးဘဝတည်းသွင်းမှာကိလေသာနဲ့ကာမဝသစ္စာဘရောပါသစ္စာအကွေ့နေနဲ့ပဲကွက်မှာဝိပါကဝ10ပါးကိုဖော်ပြပါဝအနေနဲ့ဘဝတည်းသွင်းမှာသစ္စာဖောတော့ပါသစ္စာအကွေ့အနေနဲ့ပဲကွက်မှာပရိစ္ဆာတော့အကွက်ဖယ်နဲ့ကွက်ရှိแต่ကွက်လည်းဖယ်နဲ့ပါငါလေးလီဤရှိသူရဲ့ကိုမူလနှစ်ဖြာတစ်ခေါက်နမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရာတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သမုဒိသစ္စာအဖြစ်ကမ္မတက္ကတာတမ္မာဒိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားဘာနာတိပါဒသသူရမေရိယဆုံးဘာနာတိပါဒသမိစ္ဆာရိတဲ့ဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်အချမ်းမဲ့၌
ငရေတိရစ္ဆာန်ပြစ်တာအတူတကယ်လို့မဟုတ်လားချမ်းသာတဲ့တရားလားရှင်းနေတယ်ဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းလားမာနာတိပါဒသဒုရမေရိအဆောင်မာနာတိပါဒမိစ္ဆာတိတဲ့အဆောင်ကိုရှင်းအောင်ကျင့်ရင်အကုသိုလ်လားအကုသိုလ်ကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်6တယ်လားမဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားအဲ့ဒါကံမတ္တရာတမ္မာတိတိကံကံကျိုးယုံကြည်ဖို့မကောင်းလားအဲ့ဒီ5ပါးသီလအကျိုးပြည့်ကိုသိဖို့လိုတယ်နော်သိရှိတတ္တဝါတဲ့ကမိနီကစရှင်ကောင်ကြီးတိတတ်မယ်ဆိုပါဏာတိပါဒကံမထိုက်ဘူးလားပါဏာတိပါဒကံထိုက်တည်တည်ချမဲ့နဲ့အပေကလွတ်ပါအပေကိုကြငရဲကိုအာယံကံငရဲတည်စီလူဖြစ်ကိုရတဲ့ဒါလူဖြစ်တဲ့ဘဝမှာမွေချင်းတည်တဲ့ကလေးတွေမရှိလားရှိပါဘူးလာသားနဲ့တည်တာမရှိဘူးလားရှိပါဘူးကြောင်းသားအရွယ်နဲ့တည်တာမရှိဘူးလားရှိပါဘူးငယ်ငယ်ရွယ်နဲ့တည်တော့ကစဉ်းစားဖို့နော်တထေသာပဲဖြစ်ဖြစ်တထေတိပဲဖြစ်ဖြစ်လူဖြစ်ကျိုးနဲ့ခဲ့လားအသစ်တူတယ်လို့မပြောဘူးလားလူဖြစ်ကျိုးရှုံးတယ်နော်လာသားနဲ့တေရာတွေမွေးမိုးချင်းတေရာတွေကြောင်းသားနဲ့တေရာတွေဟောသူတို့ဘောအိုးဘုတ်ကျုံးနေပြောလို့တေးရတော့တော့ကွယ်လူစည်းစိမ်ခံစားရရဲ့လားအသစ်တူတယ်လို့မပြောဘူးလားအသစ်ဘယ်လိုကြောင့်အသစ်တူတာလဲလို့ပြန်ပြီးတော့စစ်စစ်ဖို့မကောင်းလားကိုစဉ်းစားဖို့မကောင်းလားသူ့အသစ်ကိုတက်ခဲ့လားသူ့အသစ်ကိုတက်တော့ပါဏာတိပါဒကံလို့မဟုတ်ဘူးနော်ပါဏာတိပါဒကံကြောင့်အပေကြငရေလေအာယံခံတယ်နော်ငရေတဲ့ကရှေ့လို့ဖြစ်တဲ့အခါမှာသရုပ်ဆံဖြစ်တာများတယ်သရုပ်ဆံဆိုတော့ကနေရစားဘဝပေါ့သရုပ်ဆံဘဝတည်တော့ငရေကိုကြငရေတဲ့ကရှေ့သရုပ်ဆံဖြစ်သရုပ်ဆံကငရေကြရှေ့ဆရာတော်သမတော်ဒီငရေနဲ့သရုပ်ဆံရစ်ကန်းရှေ့တယ်လို့တဲ့ကြားအဲ့ဒါတော့မြားတယ်နော်အခုလူဖြစ်တဲ့ထောင်းတော့လူဖြစ်တယ်ပါအသက်မတူဘူးနော်အသက်တူတာတွေကပါဏာတိပါဒကံကိုကွယ်အဲ့လိုဒီအသက်တူတဲ့အကြောင်းကျိုးသိတော့ကတတ်တော်သီးသီးတက်အောင်မလားအကြောင်းကျိုးသိရနော်အဲ့လိုသိလို့ရှောင်ရတော့တာပေါ့မသိရှောင်နိုင်မှာမလားရှောင်နိုင်ပါဗျာအဲ့ဒါယုံကြည်ဖို့မကောင်းလားမှန်ပါဗျာကဲအသက်ရှည်တဲ့ထားအောင်လူတရားမှာတယောက်လောက်မစားနဲ့မတော့နဲ့မလုံနဲ့မကိုင်းနဲ့ဟောအနာကအမျိုးမျိုးတဲ့အနာကပြောက်ဟောအနာကပေါ်တဲ့အနာကပြောက်ဟောအနာကပေါ်အဲ့ဒါအနာတေရတယ်မရှိဘူးလားရှိပါတယ်ဒါလည်းပါဏာတိပါဒကံကွယ်ချောစရာမကောင်းဘူးလားကောင်းပါတယ်အဖျားအနာတဖုတ်ဖို့ပြအနာတွေဟောတစ်မျိုးတဲ့တပုံပြေးပြီးတော့အသက်ရှင်ကြတယ်လူစင်းမမီတော့ဘူးစားဝဲနေမပြေးဘူးမစားနေမတော့နေစားလိုက်အော်လိုက်အန်းလိုက်မတည့်ကဲအဲ့ဒါလိုခံရတာလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပါဏာတိပါဒကံနော်တေတိတလုံးပန်းတဝဟေတကျွန်းကစရွှေငွေကြောက်တံပရမယတိပိုင်ရှင်အခွင့်မပြည့်ယူရင်အာရိဏကံမထိုက်လားအာရိဏကံထက်တည်တည်ချမ်းမနေအပေကလွတ်ပါအပေကိုကြည့်ငရဲကိုအာရအောင်ခံငရဲတဲ့စိတ်လူจิตကိုရတဲ့ထားလူဖြစ်တဲ့ဘဝမှာစာဝတ်နေပြေလားပြေပါဘလို့ပဲလို့မပြေဘူးနော်တောင်းရှေးဆရာတော်တမလို့ဒီဘလို့မြတ်ဥပမာပေးတယ်လေဖောင်စည်းရင်ကဲလို့ဥပမာပေးတယ်ကွယ်နော်ဖောင်ဆိုတာရေပေါ်မှာသွားတာသဲပေါင်းတို့ဝါပေါင်းတို့ကျင်ပေါင်းတို့မရှိဘူးလားရှိပါဘူးရေပေါ်မှာသွားတာဖဲတော့ငဲ့တာလို့ပြန်ကြည့်စိဖို့မကောင်းအောက်ကကြောက်ဆောင်လေးရှိတယ်တောင်းလေးရှိတယ်ရေတောက်နေကြောက်ဆောင်နေတက်တော့မှာကွယ်အဲ့တော့ရေမတောက်အဘူးတစ်ကိုခတ်တုတ်ဆွဲရတယ်နော်အဲ့လိုစိစိဖို့မကောင်းလားအခုလေဘလို့ဘာလို့စားဝတ်နေပြေရလားလုတ်ချင်လို့အငက်ပြက်တာရေစင်ရတယ်နော်အားကြောင့်ငက်တာသူများပစ္စည်းခိုးခဲ့တဲ့ပုဂ္ဂိုလ်အငက်နေရေစင်ရတာစားဝတ်နေပြေတာအာနိနကံကွကြားလားဘလို့ဘာလို့ပြေလားဟဲ့ပြေဘူးအဲ့ဒါအာနိနကံအကြောင်းကြောင့်အကျိုးတရားပေါ်တယ်အဲ့လိုအကျိုးပြည့်ကိုသိတော့ကငက်တာလူလုံးသူများပစ္စည်းခိုးခဲ့တာ
wet တာကိုခိုးကြတော့အဝက်ကဆင်းရဲတယ်အစခိုးကြတော့အစဆင်းရဲတယ်အဲ့လိုသိတော့မရှောင်ဘူးလားဒါအကျိုးပြစ်ကိုသိဖို့လိုတယ်လင်ရှိမယားရှိလင်ကိုကျူးကျော်ဆိုတော့ကာဘီတုမိစ္ဆာစာရကံမထက်ဘူးလားထဲ့ရင်တည်တည်ချမ်းမယ်အပေကလွတ်ပါအပေကိုကြငရဲကိုအာရောင်ခံငရဲတဲ့စစ်လူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာလူချင်းတူရဲ့လားတူပါဗျာအိဋ္ဌိလင်ပုံလေတဲ့လူဖြစ်ကျိုးရှုံးတော့တာကွယ်နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တယ်အဲ့လိုအကြောင်းကျိုးသိတဲ့အခါကျတော့သူများလင်သားမယားတွေစော်ကားအောင်မလားစော်ပါဗျာပြီးတော့မရှောင်ဘူးလားရှောင်ပါအေးငါးပါးဒီလားအကျိုးပြသိဖို့လို့တော့ကွစာဝတ်နေနဲ့ပတ်တဲ့မှုသားကအမျိုးမသုံးကြဘူးလားမှုသားအမျိုးသုံးတော့ကမှုသာဝါဒကံထိုက်မထိုက်ထဲ့ရည်တည်တည်ချမ်းတဲ့အပေကလွတ်ပါမယ်အပေကိုကြငရဲကိုအာရောင်ခံငရဲတဲ့စေလူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာစာဝတ်နေနဲ့ပတ်သက်ပြီးတော့ငွေကြေးကိစ္စဆန်စပါးကိစ္စချီးလို့မှားလို့လွယ်ကူစွာရရင်လားမလူကအယုံကြည်မရှိဘူးနော်တဲလူကလိန်တက်တယ်ကောက်တက်တယ်ကဲမချီးရမှငှားရဲဘူးပေါ့နော်သူတို့စာဝတ်နေပြေပါမလားအဲ့ဒါမှုသာဝါဒကံကိုကွေအဲ့လိုအကျိုးပြကိုသိတော့မရှောင်ဘူးလားဘိန်ကစောလှောစာအရစ်တေကိုသုံးဆောင်ကျွတ်တာသူရာမေရိယကံမထက်ဘူးလားထဲ့ရင်တေချမယ်နဲ့အပေကလွတ်ပါအပေကိုကြငရဲကိုအာရောင်ခံငရဲသစ္စေလို့လူဖြစ်ကိုရတဲ့လူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်တွေမြင်ဖူးရဲ့လားလူဖြစ်တော့လူယူခွေးဖြစ်တော့ခွေးဝက်ဖြစ်တော့ဝယူပေါ့အလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တာအဲ့ဒါလိုအကြောင်းကျိုးစီစစ်တော့ကသူရမေရိယကံကြောင့်သူတို့ဖြစ်တာကိုဆိုတော့ကအကျိုးပြည့်သိတော့မရှောင်ဘူးလားရှောင်ပါဗျာမသိရှောင်နိုင်ပါမလားရှောင်နိုင်ပါအဲ့ဒါနားလေအောင်လို့ဟောရတယ်ကြားအဲ့လိုစီစစ်ပုံမကောင်းလားမကြားသူကြားဖူးထက်မှန်ဘုန်းကြီးတို့ဒီတန်ត្រမှာအင်္ဂလိပ်တက်ကဥပိုးလာတို့စိတ်ကတုံးတို့ယူတဲ့ပုဂ္ဂိုလ်တွေပေါ့တဲ့အယူကြီးလည်းမဟုတ်လားဘူးအဲ့ဒါနဲ့ဇီရက်မှနေလို့တမဲငွေဆိုတော့ရှင်ဘုရားကြီးမှာယူဟာထက်ကဆွမ်းတော်ကတ်တကမှာအဲ့ဒါသူတို့တောင်းပြီးတော့စားကြရတယ်တနေ့တည်းမင်းရွာနဲ့ဘုန်းကြီးအနောက်ကံကောင်းနေ15မယ်ငွေတယ်မြစ်တာမြစ်ရွာနဲ့ဘုရားနဲ့ကမြစ်တာမြစ်ချားတယ်မြစ်မြောက်ဘက်မှာမြတ်သိမ့်တယ်ဘုရားဆိုသီရိဓမ္မသောကမြည်တည်ခဲ့တာအဲ့ဒီမှာဆွမ်းတော်ကတ်သွားတဲ့အခါမှာဇီယမနေတဲ့ဖိုးလာအဲ့ဒါတောင်းစားနေတာအဲ့ဒီယောကဥပဒကကြောက်ကအဲ့ဒီဖြာမြောက်ပဲပါသူ့ရဲ့လေတော့ရှိတယ်အဲ့ဒီလူကထိုင်းမတိတ်ပြီးတော့တောက်တာတယ်လူကဝယ်မတောက်ဘူးထိုင်းရေကိုသူကိုယ်တိုင်တိတ်ပြီးတော့တောက်တယ်အပေါင်းဖုံလည်းမတောက်ဘူးအဲ့ဒါနဲ့တောကိုသွားတဲ့အခါဇက်မှာဖိုးလာလို့ဟေးဖိုးလာထိုင်းတောက်ရှင်လက်ခဲထိုင်းတောက်ရှင်လက်ခဲလို့ခေါ်တယ်အဲ့ဒါယူတဲ့ဖိုးလာကဘုလိုပြန်ပြောတယ်လေငါဟောဝါတော့ငါတောက်တာအခုထိအမှုမပြေသေးဘူးလေဟောဝါတော့ငါတောက်တာအခုထိအမှုမပြေသေးဘူးလေကြားအဲ့ဒါယူတဲ့လူတွေအမှုပြေလို့လားမပြေလို့လားပြေလို့ပါဗျာအာရတော့မူတာကိုဟဲ့ကြားလားဟောတော့ငါတောက်တာတော့မှအမှုမပြေပါလားဟဲ့အဲ့တော့ဟိုလူကစဉ်းစားတယ်ချီတလှမ်းချင်းသွားကန့်ကြိုင်ပြီးတော့သွားတဲ့ကောင်တော့ကိုရောက်ထမင်းပေါ်တစ်အိုးတွေကိုတခါတည်းခွဲဓာတ်တွေချိုးအဲ့တဲ့နေ့ကစတော့ဆက်ပြတ်တော့တာဘုန်းကြီးတို့ဟောတော့ကမကြွက်ဘူးဟိုလာပြောမှကြွက်တော့တာဟဲ့ရလားကဲဟိုဘာတော့တော့တာအခုတည်းမင်းပြေဘူးတယ်အခုလည်းကာစီတဲ့ခါမှုယထာစီတဲ့ခါမှုလင်းစီတဲ့ခါမှုသူတို့ကမရှိဘူးလားရှိပါတယ်အဲ့ဒီလူတွေတော့သမားတော့အောင်ပြီတော့သမားဘုရားဟောရတယ်လေအားတော့နာတယ်ကွာအားနာတယ်စဉ်းစားဖို့မကောင်းလားခေါင်းမှုခဏနာပေါ်တာလူအသိမပေးနဲ့ခေါင်းမအသားလေးတာမှိမ့်လေတို့ကအတော့သမားမသိတယ်ကွယ်စဉ်းစားဖို့မကောင်းလားအဲ့လိုလက်လားကဲအဲ့တဲ့သူရမီးရဲ့ကံဆိုတော့နည်းနည်းပေါ့ပြီးတော့မှမယူညာတော့လေကြောင်းထားတဲ့အရွယ်ရောက်တော့9နှစ်6နှစ်9နှစ်ကြာတော့ကြောင်းထား
ကျောင်းကအတန်းကျောင်းပဲဖြစ်ဖြစ်ဖုန်ကျောင်းပဲဖြစ်ဖြစ်ရှေ့သာတင်နောက်စာမေ့ဆိုတာကြားဘူးလားအတိတ်ရွယ်ကြီးလို့တာကျောင်းဟာထွက်တာအတက်အောင်လို့မရှိဘူးမေ့လို့ခင်းနေတော့တာကိုစဉ်းစားဖို့မကောင်းလားမေ့အမေ့လျော့အားကြီးတာတဲ့အတော့သမားသက်ကွယ်ကြားလားခါလာအမေ့ရုပ်ထူတာမရှိဘူးလားအဲ့ဒါအတော့သမားတွေကွယ်နော်အတိတ်ရွယ်ကြီးလို့တာကျောင်းကထွက်တော့တာအတောင်သူပဲလုံးလို့အယောင်ဝယ်လုံးတရားနဲ့တရားတစ်မျိုးသွားလာပြီးတော့အယောင်ဝယ်လို့လဲခီးတစ်ထောက်သမင်းဆိုင်တွေ့လို့စားတော့မဲ့တူလို့စားကြစားလို့ခီးစစ်ပြီးတော့သွားတယ်ကစားပြီးလို့ခီးစစ်တယ်ကအဖို့တန်တဲ့ပစ္စည်းတွေမေ့လို့ဆုံးတာတွေကမရှိဘူးလားရှိပါဘူးအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့သူရမေရိယကံဒီကနော်ကဲတကနှံကောက်ကြီးပြက်စဘာကောက်ကြီးပြက်ပဲကောက်ကြီးပြက်အယောင်ဝယ်လို့ငွေချေတဲ့အခါ1000ထုတ်1000ထုတ်ဒီထုတ်တာ1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးတာတွေကမရှိဘူးလားရှိပါဘူးအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့မေ့လျော့တာဟာသူရမေရိယကိုကွယ်အဲ့လိုသိတော့မရှောင်ရမိဘူးလားရှောင်ပါဘူးရှောင်ရမယ်ညာရှောင်ရမယ်အဲ့ဒါတိမှပယ်နေတာနော်အဲ့ဒါသူရမေရိယကံကြလားစဉ်းစားဖို့မကောင်းလားအတိတ်တို့ကပါဏာတိပါဒကံဖြည့်တယ်ပေါ်မှာစဝတ်နေမပြေတာကအာရဏကံဘာကြောင့်စဝတ်နေမပြေတယ်လဲဘဝစစ်တကသူများပစ္စည်းကိုခိုးခဲ့တာသူများစားမယ်ခိုးခဲ့တာသူများဝက်မယ်ခိုးခဲ့တာဖြည့်တယ်ပေါ်မှာငဲ့တယ်နော်အစားတော့ရှားပါတယ်ကြားလားအဲ့လိုစိတ်ပေါ်မကောင်းဘူးလားတဲ့ခါသူများရဲ့အဆောက်အဦတွေကိုဖြစ်စီတာမီးရှို့တာတွေအဲ့ဒါအသက်တွေဘာတွေဖြစ်စီတာတွေနှိမ့်အောင်တွေဖြစ်စီတာတွေလူအိမ်တွေမီးရှို့တာတွေအဲ့တဲ့ပုဂ္ဂိုလ်လေးတွေကအိမ်မရှိဘူးဖြစ်တယ်ပါမှာဖြစ်သူတို့လေးနဲ့မိုးဝါလေးနဲ့နေလို့ဟောလာမှာတော်လို့ရောလို့သူတို့နေရတာတွေကြားလားသူများအဆောက်အဦဖြစ်စီခဲ့တဲ့လူတွေကွယ်စဉ်းစားဖို့မကောင်းလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်လို့အဲ့လိုစဉ်းစားအောင်နော်အဲ့ဒါ၅ပါးတိတာအကျိုးပြစ်ကိုသိရင်ပါဏာတိပါဒာသသူရမေရိယအဆုံးကိုမရှောင်ရဘူးလားရှောင်တာအကုသိုလ်လားကုသိုလ်လားအဲ့တဲ့ကုသိုလ်ကြောင့်လူဖြစ်တယ်နဲ့ဖြစ်တယ်အကုသိုလ်ကြောင့်ငရဲတရိစ္ဆာန်ပြစ်တာအပယ်လေးဘုံလို့မောဘူးလားအဲ့ဒါတော့အကျိုးပြစ်ကိုသိဖို့လိုတယ်သိမှပယ်နိုင်တာမသိပယ်နိုင်ပါမလားသိအောင်ကြိုးစားအဲ့ဒါကံလန်းဘုန်းကြီးဟောတာကံလန်းကံဆိုတာအပယ်သွားတာကအကုသိုလ်ကံအပုံညာပိသင်္ခာယအဲ့ဒါအပယ်သွားတဲ့လန်းပုံညာပိသင်္ခာလူကျင်နဲ့ပြည်သွားတဲ့လန်းကံမထန်40အားထုတ်လို့တမာရိတာရမယ်သူတို့ဘာစိတ်သိနေတယ်ဒါဖြင့်ရင့်ကျင်မြေရှို့နေတဲ့မိုးပြန်နေတဲ့ဒက်စီမှာပါပဲပြန်နေတာချားလားဟဲ့ဇန်လန်းစဉ်းစားနော်ကံလဲတဲ့ဇန်လဲတဲ့ညံလဲတဲ့အဲ့ဒါကံမှန်းလည်းမသိဇန်မှန်းလည်းမသိဝိပဿနာဆိုလို့ဝိပဿနာတော့ပြောလဲရတာဇန်လဲနေကံလဲနေရလားမကြောက်ကြဘူးထက်မှန်ရှေ့ထိကျော်ကကြီးကခဏပြောရတယ်သောတော်ရဏမင်းကြီးတို့မေတော်မာယာတော့ကိုးကွယ်နေတဲ့ရတိကြီးဒီဝိလရတိအဲ့တဲ့ရတိကရှေ့ကိုကဘာလေးဆင်မြင်တယ်နောက်ကိုကဘာလေးဆင်မြင်တယ်အကုန်လုံးမြင်တယ်ပြောနေတာအာယုံပြုတဲ့ခါသူတို့ဘာစိတ်ကိုသိတယ်မြေထဲရှိုးနေတယ်မိုးပြန်နေတယ်အဲ့ဒါသုဘလောဒမင်းကြီးတို့မေတော်မာယာတို့ကိုးကွယ်တာတနေ့ဘုရားလုံးမွေးဖွားတာကြာခိုင်းပြီးတော့လမ်းသွားတာသုဘလောဒမင်းကြီးကရေသေးကြီးကိုဥတက်ပြီးတော့ရှ िख ိုးခိုင်းတာဘုရားလောင်းကရှေ့မကိုးဘူးရေသေးကြီးကဥခေါင်းမတက်သွားတော့တာဥခေါင်းကခြေစုံရဲပြီးတော့နေတော့တာစဉ်းစားဖို့မကောင်းလားရေသေးကြီးကအာယုံကြည့်တယ်နာဝက်ကြတယ်ပြုံးတော့လာတယ်နောက်တစ်ပတ်အာယုံပြုကြည့်တဲ့ခါကျနာဝက်ကြတယ်ငိုတော့တာသောရမင်းကြီးကပြုံးတာကဘလို့လဲငိုတာကဘလို့အတိတ်ဆောင်တော့မှာအတိတ်သားဖျားစင်စစ်ဖြစ်မယ်လူနဲ့ဒီမှာတက်တော်လေးကြွက်တော့မှာတဲ့ကြွက်တန်းဝင်ရတော့မှာအဲ့ဒါဝမ်းမြောက်ဝမ်းသာလုံးအားရလုံးငါပြုံးမိတယ်ငိုတာကအချမဟုတ်အတိတ်သားဖျားဖြစ်မယ်အချိန်
ngā ye teမရှိတော့ဘူးငါye teကအတိစောသွားပြီသူတရားကိုငါမနာတော့ဘူးအဲ့ဒါငါနစ်နာတယ်ဒါကြောင့်ငိုတာဝဲနေလို့အတ္တye teကြီးသိသွားတယ်ဖေဟိုရောက်တယ်လားအာယုပဘုံဟောယုံမရှိနန္တာရှိတာယုံမရှိလို့နန္တာရှိတဲ့ဘုံအာယုပဘုံယုံရှိတဲ့နာမရှိတာအတင်ကျတတ်ဘုံတဲ့တရားဟောလို့ရပါမလားမြေရှုပ်နေတာလည်းမရပါကဟဲ့မိုးပြန်တာလည်းမရသူများစိတ်ဆင်းသိတာလည်းမရစဉ်းစားပုံမကောင်းလားဝိပဿနာဉာဏ်မဲ့ဉာဏ်ဆိုတာဘုရားပွင့်မှာကြားတာဗျဘုရားမပွင့်မကြားဘူးကြားလားသာသနာ့ဘမှာဘုရားမဟုတ်သာသနာတွဲမှာဘုရားပွင့်တာနော်အခုဘုန်းကြီးတို့တရားဓမ္မတွေဘလောက်ကုသကံကောင်းတယ်လဲပက်တကပါဘုရားငါ့စုပွင့်တဲ့ကပါတချို့တဆူပွင့်တယ်နှစ်ဆူပွင့်တယ်တချို့ပွင့်ကိုမပွင့်ဘူးသုံးရကပါလိကဲလူဖြစ်ကြတဲ့ဘုရားမပွင့်တာနဲ့ကျွန်းသစ္စာတရားသိနေပါမလားသိပါပါဗျာကဲဘုရားပွင့်နေထားအောင်ပြည့်စံတည်းဘုရားသာသနာမပြတ်တဲ့နေရာလေးကြောက်တော့တရားတွေကြားရနာပါမလားအဲ့လိုလေးစဉ်းစားအောင်ကွယ်စဉ်းစားကြအောင်အဲ့ဒါလွယ်တော့အဲ့ဒီတရားသိဖို့၄သိန်းချင်းနဲ့ကပါတသိန်းကျင့်ရတာဗျပြစ္ဆာဘော2သိန်းချင်းနဲ့ကပါတသိန်းဗျရှင်သာတိပုရှင်မောင်းတသိန်းချင်းနဲ့ကပါတသိန်းဗျအဲ့ဒီတရားသိဖို့ရကျင့်ရတာနော်ဘုန်းကြီးတို့တရားမတို့ကလွယ်လေးနဲ့ကြားနာတာလွယ်လေးကြားနာတာဘာနဲ့တူတယ်လဲလို့ဘုန်းကြီးတို့ဒေသန္တရတောမြို့တောရွာတောဒေသန္တရဒီကြတော့ဟောကလေးလေးတွေ9နှစ်6နှစ်အရွယ်တွေဟောမိုးဝါဒကလမ်းကြားထဲမှာဆောလို့ရည်သေးတယ်မှာမိုးဝါတုံကြားရလားကဲမိုးမြတဲ့ကလေးဖုံထဲထဲမှာဆောတယောက်တော့ပြောကြပြီးကြမိဘကသမင်းပြင်ပြီးလာခဲ့ကြဟေးသမင်းဆောင်ခေါ်မလာဘူးဆောနေတော့မှာကြားလားရိတ်မယ်လာခဲ့ကြနေလို့တွေ့သမင်းမထားဘူးဆိုတော့မှလာလစ်ဆေးပြီးတော့ဝင်စားတာကဲသူတို့ကသမင်းစားပေါ်ချစ်ဖို့ပြုတ်ဖို့ရှားသေးရလားသူတို့ကသမင်းဟင်းနေချစ်သေးရလားမိဘရှားလို့ချစ်ဖို့ပြီးသားလို့လည်းလက်စားတာဒါသမီးခုဘုန်းကြီးတို့ဓမ္မတော်ဖျားရှားပြီးသားလို့လည်းစားတာစဉ်းစားဖို့မကောင်းလားကဲဘလောက်များအားရတာကောင်းလဲနော်အဲ့ဒါတော့အပင်မဲရှားပြီးတော့ကြွေးတာပါမစားဘူးဆိုတော့ကရှားတဲ့ပုဂ္ဂိုလ်အားနာစရာမကောင်းလားအဲ့ဒါလို့လည်းနှလုံးသွင်းကြအောင်ကွယ်စဉ်းစားလာလို့ဘယ်လိုခေါ်တယ်တိပဲစိုက်ပါ၄ပါးကိစ္စမေတ္တခဏဒီမှာပဲမတိပဲနေပါမလားဒီမှာပဲနေတာစဉ်းစားဖို့အခုလူတွေဟာဘယ်မှာဖြစ်ဖြစ်ထမင်းစားတဲ့အခါမှာဟောခွက်ကိုကြည့်တဲ့တဲခွက်ကိုကြည့်တဲ့ပြင်းလို့ပြင်းတာငါးရှာလို့ချောင်းနေတာပါဇက်ဘောက်ကလည်းသစ္စာ၄ပါးမျက်စိဘောက်ကလည်းသစ္စာ၄ပါးသစ္စာ၄ပါးဒီမှာသောတာပန်နားကလည်းသစ္စာ၄ပါးနှာခေါင်းကလည်းသစ္စာ၄ပါးစားတဲ့ကသစ္စာထိတဲ့ကသစ္စာတွေးတဲ့ကသစ္စာ၄ပါးအခုသာတွေနားမလဲဟင်ထိုင်လာတဲ့သူကြီးတွေထိုင်လို့လေဘလူကလည်းမပြောဘာမှမသိထိုင်တဲ့ကုသိုလ်တော့ဖြစ်မယ်ဘာကုသိုလ်လဲထိုင်တဲ့ချိန်မှာဝစီကံမမြောက်ကာယကံမမြောက်အဲ့တဲ့ကုသိုလ်တော့ရမယ်မရဘူးလားမနှောကံတော့ပြုတ်ထိုင်နေဘောကလည်းအယောင်ဝင်တွေးချင်တွေးမှာပေါ့ကြားလားမြင်အောင်သမားလည်းလောက်ဖြစ်လောက်မှာပေါ့စဉ်းစားဟာတော်ရောက်တောင်ရောက်နေရှိတယ်ဗျာအဲ့ဒါမနှောကြတော့ဘလို့မှမတက်နိုင်ဘူးစဉ်းစားဖို့မကောင်းလားအေးလေ့လာကြကဲလေ့တွေမြစ်တွေဥပမာဗမာပြည်မှာငပြောသည်မှာနာမည်အကြီးဆုံးငပြောသည်နတ်တပုအနက်ရောအချိုရောအနက်ရောပြည့်စုံတာနတ်တပုစီဆိုတာဗုဒ္ဓဘာသာတော်ကျသိညာအခါမှာနတ်တပုစီတွေဖြောတတ်ကြတာဟေးနတ်တပုရည်တွေလေအဲ့ဒါပင်ထိမဲ့ငပြောသည်နတ်တပုငပြောသည်စကြည့်လိုက်ဘယ်လိုတွေ့မလဲအပြောသည်တွေ့ရလားချိုတာတွေ့ရလားချိုတာနော်အဲ့ဒီချိုတာကိုမျက်စိနဲ့ကြည့်မြင်ရပါမလားယုံရဲ့လားယုံတယ်နော်မျက်စိနဲ့ကြည့်မမြင်ရဘူးလက်နဲ့ကန်ဆန်းကြည့်တွေ့ပါမလားတွေ့ပါဗျာကဲအာနိမိတ်တာတန်တယ်မရှိဘူးဟေ့သူတို့သိဖို့မလိုဘူးလားနန်းကြည့်ချိုရတာတွေ့ပါမလားတွေ့ပါဗျာနားထောင်ကြည့်ငါတွေ့ပါမလားတွေ့ပါမျက်စိနဲ့ကြည့်မြင်ရပါမလားလက်နဲ့ကန်ဆန်းကြည့်တွေ့ရလားရှာနေကြတော့မသိနိုင်ဘူးလားဘာကြောင့်သိနေတယ်လဲမေးရင်ဘယ်လိုပြောမလဲ
အာဘောဆိုတာဆွဲဆိုတာရေပြန်လားဆွဲဆိုတော့ကအချိုတက်လေးပေါ်မလာဘူးလားကဲတဲ့လေးတကယ်လို့ချိုးတာသိရပါမလားအာဘောတယ်မရှိဘူးကွယ်ရှာနေကြမှာဆွဲဆိုချင်းမှာချိုးတယ်ငန်တယ်သူတို့သိတာကဲနသူဘူးငါပြောသည်တွေ့တာလားချိုးရတာတွေ့အကောင်ထဲဟုတ်ကဲ့လားစဉ်းစားနော်အဲ့ဒါစသည်တလေးကဇင်ဝဝိညာဏတရားပေါ့တဝိညာဉ်ထဲစားလို့တောက်လို့ဖြစ်တယ်လားဖြစ်ပါဗျာအနတ္တတရားဘာကြောင့်မဖြစ်တာလဲသူကိုယ်တိုင်ကအနတ္တတရားဖြစ်တော့သူနဲ့သဟဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါဘူးချူတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာချူတယ်လို့မှတ်တာလူနဲ့မြမလားတင်ညာခံစားနေအောင်စစ်စောတာမှတ်နေအောင်စစ်စောတာလူနဲ့မြမလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားအဲ့၄ပါးပြည့်စုံမှစသည်တွေဖြစ်တာကဲလူနဲ့မြမလားနာမခန္ဓာ၄ပါးလျှာအကြည်ကနတုဘုမပြောသည်ဟုတ်ကဲ့လားချိုရတာကနတုဘုမပြောသည်ဟုတ်ကဲ့လားခန္ဓာဟုတ်ကြလို့ယူပိခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါင်းတရားပြောက်တော့ကိုမာရှာတော့တရားတွေ့တယ်မဟုတ်ဘူးလားစားတဲ့ကလျှာမှာတွေ့နေတာအဲ့ဒီခန္ဓာသိတာငါဟုတ်ကဲ့လားမဟုတ်ပါဘူးဗျာမဟုတ်အဋ္ဌိမပြုတ်ဘူးလားပြုတ်ပါတယ်ဗျာပြုတ်တယ်အဲ့ဒီမှာနှလုံးသွင်းမှန်တာနဲ့မှားတာဗောဘလို့မှားတယ်လဲစိတ်ဘောမကောင်းလားမှန်ပါပါစားကြည့်တဲ့နတုပုငပြောသည်တွေ့လားချော်ရတာတွေ့ချော်ရတာတွေ့ပါဗျာမျက်စိနဲ့ကြည့်မြင်ရမှာမလားမြင်ရပါဘူးလေးနဲ့ကန်ဆန်းကြည့်တွေ့ပါမလားတွေ့ပါဗျာရှာနေကြမှာသိတာနော်ချိုရတာယူပက်ခန္ဓာတရားအပေါ်မှာနတုပုငပြောသည်အနေနဲ့စားခြင်းမှုနှစ်သိမှုစောလန်းမှုကလောဘတဏှာသမုဒယသစ္စာချူရတာပေါ်မှာငပြောသည်လို့နှုံသွင်းမှားတာချူရတာယူပက်ခန္ဓာတရားအပေါ်မှာစားခြင်းမှုနှစ်သိမှုစောလန်းမှုကလောဘတဏှာသမုဒယသစ္စာအကြောင်းရှိအကျိုးခန္ဓာမရဘူးလားရပါပါဗျာခန္ဓာရရင်အိုနာတိလွတ်ကြလားမလွတ်ပါဘူးဗျာဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့အကြောင်းကသမုဒယသစ္စာကိုကွယ်အကျိုးကဒုက္ခသစ္စာနော်ကဲအဲ့လိုစိတ်သိပေါ်မကောင်းလားကြောင့်သမုဒယကြောင့်ဒုက္ခလို့မဟုတ်လားဟုတ်ပါရဲ့ဗျာကဲချိုရတာယူပက်ခန္ဓာတရားကစားတော့ဝါကြည့်တော့မမျောဘူးလားမျောတဲ့အခါတွေ့သေးရဲ့လားချိုရတာယူပက်ခန္ဓာတရားဤဖြစ်ချင်းပြည့်ချင်းကဘာသစ္စာလဲဒုက္ခသစ္စာလို့ပိုင်းခြားလို့သိတာကတာမာတိတိမေကသစ္စာသမုဒယသစ္စာသိတာနဲ့နောက်ခန္ဓာမလာတာဩသစ္စာ၄ပါးတစိုးကွစားရင်နဲ့အခုတော့ဒါပြမပါဘူးဟောကြည့်လိုက်တဲကြည့်လိုက်ပြဲလို့နေတော့ပျောက်ကုန်ပြီခန္ဓာကစဉ်းစားဖို့မကောင်းလားနေ့လေခါမှကြားထိုင်အောင်မယ်ကြားအခုလို့ပါတော့ကတွေ့နေတာဟမ်မြင်တဲ့အခါမျက်စိမှာလို့စားတဲ့အခါလည်းမှာလို့အဲ့ဒါကိုနားလည်အောင်လို့ဟောရတာဗျတဲ့မျက်စိနဲ့ပတ်တည်လို့ပြောကြအောင်လို့မျက်စိအကြည့်ရှိတဲ့ပုဂ္ဂိုလ်ယူပါယုံဆိုတဲ့အရှင်းတက်ရင်ဆင်ရဝဉ္ဉာဏ်မပေါ်ဘူးမြင်သိစေလို့မဟုတ်ဘူးလားလူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာပါဗျာမိန်းမယောက်ျားကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာမင်းတပည့်မင်းသားကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာတဝိညာဉ်တဲ့မြင်သိလို့ဖြစ်ကြလားဖြစ်ပါဘူးဗျာမဖြစ်သူနဲ့သာတာဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာနော်အရှင်းလို့မှတ်တာလူနဲ့ဓမ္မလားတင်ညာခံစားနေစိတ်ဆိုတာမှတ်တာသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားအဲ့၄ပါးပြည့်စုံမှမြင်သိသိဖြစ်တာငါမြင်တာလားမြင်သိစေ
လူနဲ့ပြမာလားနာမခန္ဓာ၄ပါးမျက်စိအကြည်ကလူဟုတ်ကဲ့လားယူပါယောအဆင်းကလူဟုတ်ကဲ့လားမျက်စိအကြည်ကမင်းမယောက်ျားဟုတ်ကဲ့ယူပါယောအဆင်းကမင်းမယောက်ျားဟုတ်ကဲ့ခန္ဓာပဲကျတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာ၅ပါးခန္ဓာ၅ပါးရတယ်နော်ကဲအဲ့ဒီခန္ဓာကိုဘုရားကသိက္ခာရလို့မဟုတ်ဘူးလားငါလို့ယူအောင်မလားမင်းမယောက်ျားလို့ယူအောင်မလားတိတိမပြုတ်လားဟဲ့အဲ့ဒါတရားအထုတ်တာသာအလုတ်ပေးနီးနေတည်းဒါအလုတ်ပေးတဲ့နီးတွေသူတို့စိတ်သိပေါ်မကောင်းလားလူကသူတို့ကြီးအပေမဲ့ခါးတွေနာအောင်လို့ခေါ်မှတရားလို့ထင်တာကိုအဲ့ဒါအထကလမ်တဏိယောကကိုညှင်းဆဲတဲ့တရားစိတ်လိုလိုက်ရင်လည်းကာမတုကနိကနိယောကကဲစိတ်သိဖို့ခန္ဓာရတဲ့ပုဂ္ဂိုလ်ဟောနာတိလွတ်ပါအဲ့ဒီပုံမှာဘလို့များနှလုံးသွင်းမှားတယ်လေလို့စိတ်သိဖို့မကောင်းလားအမြင်ခံတရားကလူလားအရှင်းတဲ့မင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့သူ့မြင်ရတာရေးစေနီးတယ်ဆိုတာအရှင်းပေါ်မှာဖြစ်တာလားမင်းသမီးပေါ်မှာဖြစ်တာလားသူ့မြင်ရတာရေးစေနီးတယ်ဆိုတာမင်းသားအရှင်းပေါ်မှာဖြစ်တာလားမင်းသားမှာဖြစ်တာလားမင်းသားကပြင်းညက်မင်းသမီးကပြင်းညက်ကြားလားအဲ့ဒါပြင်းညက်အာယုံဒါကြောင့်ပြင်းညက်အာယုံနှစ်သက်ကြုံဖြစ်ဖြစ်ကိလေသာပြင်းညက်အာယုံနှစ်သက်ကြုံဖြစ်ဖြစ်ကိလေသာဟောလောဘသမှုတရားအရှိယူပဲခန္ဓာတရားပေါ်မှာမင်းသမီးမင်းသားအနေနဲ့လိုချင်မှုနှစ်သက်မှုဆွလန်းမှုကလောဘတဏှာသမှုတရားသစ္စာအရှိယူပဲခန္ဓာတရားအပေါ်မှာမင်းသမီးမင်းသားအနေနဲ့လိုချင်မှုနှစ်သက်မှုဆွလန်းမှုကလောဘတဏှာသမှုတရားသစ္စာသမုဒယသစ္စာအကြောင်းကြီးတော့အကျိုးခန္ဓာမရလားခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်ခဲ့လားအာသစ္စာလေသမုဒယဒုက္ခလို့မဟုတ်ဘူးလားရှင်းလာတဲ့တရားလားရှင်းတဲ့တရားလားဒါသမုဒယကြောင့်ဒုက္ခဟေ့အဲ့လိုစိတ်သိဖို့မကောင်းလားဒါနှလုံးသွင်းမှားလို့ဖြစ်တာစဉ်းစားနော်အရှိယူပဲခန္ဓာတရားကြီးကဖောက်ပြန်ပြီးတော့မပြည့်လားအာသစ္စာတဲ့လေအရှိယူပဲခန္ဓာတရားကြီးဖြစ်ချင်းပြည့်ချင်းကဘာသစ္စာလဲအရှိယူပဲခန္ဓာတရားကြီးဖြစ်ချင်းကဘာသစ္စာလဲဒုက္ခသစ္စာလို့ပိုင်းခြားလို့သိတာကဒုက္ခသစ္စာမေဃသစ္စာတော့သမုဒယသစ္စာသိတယ်နဲ့နောက်ခန္ဓာမလားတော့သစ္စာလေးပါးတစုံမကားဟေ့မေဃနိရောဓလို့မဟုတ်ဘူးလားဒါနှလုံးသွင်းမှန်တော့မေဃနိရောဓနော်အရှိဥပ္ပခန္တရားဤဖြစ်ခြင်းကဒုက္ခသစ္စာပိုက်ချသိတာတာမာတိတဲ့မေဃသစ္စာသမုဒယသစ္စာသိနောက်ခန္ဓာနိရောဓသစ္စာလေးပါးတစုံအဲ့ဒါမှာပဲမဲ့တရားကသမုဒယဒုက္ခလက်ခံတဲ့မေဃနိရောဓလို့မဟုတ်လားဟဲ့ကဲဒါမျက်စိမှာဖြစ်တဲ့သစ္စာလေးပါးညာမျက်စိမှာသစ္စာလေးပါးနားမှာသစ္စာလေးပါးနှာခေါင်းမှာသစ္စာလေးပါးစားတဲ့ခါလျာမှာသစ္စာလေးပါးထိတဲ့ကသစ္စာလေးပါးတွေးတဲ့ကြံတဲ့ကသစ္စာလေးပါးသစ္စာလေးပါးသိမှသောတာပန်တရာကအနာဂံယန္တာသူတို့လေ့လာဖို့မကောင်းလားအဲ့ဒါလွင်ချစ်တယ်ကွသိမှပင်လားမသိပင်နိုင်ပါမလားစဉ်းစားအဲ့တော့ဘယ်လိုသိရမှလဲလို့ခန္ဓာအကျိုးပြစ်ကိုတကယ်စစ်ဆေးကြစို့ဘယ်လိုစစ်ဆေးရမှလဲစစ်ဆေးဖို့မကောင်းဘူးလားအမျိုးသမီးလေးနဲ့အမျိုးသားလေးဘဝကြီးစစ်ဆုံးလို့လင်းများဖြစ်ကိုရချစ်တုံးခင်လုံးတပြုံပြုံလေးငါးနှစ်ပေါင်းတဲ့စစ်ဆန်ခဲ့တာကြီးကတယောက်ပါမရကအလုကောင်းလင်းကလည်းအလုကောင်းခိပေါ်ပဲပု္ပ္ပန်တွေကရရွှေတွေဝေထားတော့တာရွှေတွေ9နှစ်က6နှစ်ကြတော့သားလေးတောင်မွေးတော့တာကြောင်လေးအဝတ်စုံရတော့လင်းမြတ်တော့ဝမ်းသားလိုက်တာသားလေးရတော့ကတပြုံပြုံနဲ့ကဲအဲ့တော့သားလေးမွေးတဲ့ကစအဲ့တဲ့အမျိုးသမီးကစီဝါရေးလုပ်နေမှာမလို့ကလေးမွေးနဲ့ကလေးထင်းနဲ့အလုတ်ကတယောက်ရောက်သွားပြီ
စာဝတ်ကြောက်တိုးလာပြီနောက်နှစ်တကနှစ်သားမွေးချပြန်တော့တာနောက်နှစ်သားချတာ9နှစ်ကျတော့9ယောက်မွေးတော့တာဟေးဟော9နှစ်ကအလုပ်ပြည့်သွားပြီစာဝတ်9ယောက်တိုးလာပြီဟောကားတဲ့အလုပ်ကပန်းနေပြီရှိတဲ့ရွှေလို့ကိုဖြုတ်ပြီးတော့300တော့ရောင်းတော့တာကြားတာရွှေကကုန်ပြီးရင်းတာကဝယ်လာချမ်းတာကလိုပြီးပြည့်တောင်နဲ့ဥစ္စာပြစဖို့ကမိဖို့ချောင်းအာကြီးသုံးတာဒါကြောင့်မလို့စက်အလင်းမမိနေတာပေါ့အစားအလင်းမမိနေဘူးမိဖို့ချောင်းကဖြုံးနေဆိုတော့မင်းမကဒေါပွားပြီအကိုရဲ့ချင်းလို့အရှိအင်ကကိုထွန်းပေါ်လို့ကြည့်စားဖို့စိတ်တော့ပြီလေကြီးတဲ့သူတို့လောက်ထားခဲ့တာယောက်ျားစစ်ဆိုးရန်တွေ့ပြီလေးမြောက်ကွဲရပြီကြားနာလာ3လကြာသွားပြီကွဲတော့ပတ်ဝန်းကျင်ကလည်းငိုတို့လူကြီးတွေသူတို့စစ်တဲ့ပုံမှာဟောကသူ့ဖြစ်ဆွေမျိုးကိုယ်ပြောပြန်စစ်တဲ့ကြတယ်အကျိုးပြမင်းတို့လေးများရန်တွေ့တာဘယ်နှကြိမ်ရှိပြီလဲအခုတစ်ကြိမ်ငိုတို့မှ4ခါရှိပြီကွရန်တွေ့တာအခုမှနေသားကြတာမဲတစ်ကြိမ်တစ်ခါတော့သိခံအောင်မှာပါမင်းတို့ထမင်းစားတဲ့ကရှာနေသွားမကဲကြိုက်မိတယ်ဘာဖြစ်လို့ကြိုက်တာမတော်လို့ကြိုက်မိအခုလည်းမတော်လို့ဖြစ်တာတော့သိခံအောင်မှာအဲ့လိုမိမိကရေလေပတ်လေပြောတော့ကစိတ်ပြေမသွားဘူးလားပြေတဲ့ကပြင်ပြီးတော့မပေါင်းမိဘူးလားအဲ့ဒါအမျိုးသမီးနဲ့အမျိုးသားမှမုန်းစရာပိုင်ပြန်ပေါင်းလို့ရပါမုန်းစရာပါလားမပါဘူးလားသူစိတ်ကလောက်တာမုန်းတာအမျိုးသမီးမှလည်းမုန်းစရာမရှိအမျိုးသားမှလည်းမုန်းတာရှိပြန်စစ်ဆက်လို့ရပါမယ်စဉ်းစားအောင်လူတွေယူတာကိုပြောရတာအယူပြောင်းဟောရတာဟဲ့တရားဟောတာစဉ်းစားဖို့မကောင်းလားအယူပြောင်းဟောရတာတဏှာပုတဲ့အယူတွေလို့ဟောတာစဉ်းစားဖို့မကောင်းလားစဉ်းစားချစ်စာပါလင်ညရန်တွေ့ပါမလားချစ်စာကပါရလားသူ့စိတ်ကလှုပ်တာအသက်စိတ်ကိုမြောက်ကြည့်နှလုံးသွင်းမှားတာတော့မဟုတ်ဘူးလားတဲစစ်ဖို့ကောင်းတယ်နော်အမြင်ခံကအမျိုးသမီးလားအချင်းတဲ့လားအမျိုးသားလားအချင်းတဲ့လားအဲ့ဒီအရှင်ယူပိခံတဲ့မြတ်စွာဘုရားကချောင်းတဲ့မြေထဲမှာရှိတဲ့ရေမြုပ်ကြီးကဲ့သို့ဟောမဟောယူပိခံတာရေမြုပ်ကြီးနဲ့တူတယ်လို့မဟုတ်လားရေမြုပ်လို့မြင်မယ်သိမယ်ဆိုရင်ချစ်တဲ့စိတ်တွေပေါ်အောင်မလားမုန်းတဲ့စိတ်ကပေါ်အောင်မလားသူအမှန်နေတာသူတို့လေ့လာဖို့မကောင်းလားဒါကြောင့်မုတ်စာနာကတရားနာဉာဏ်ကခန္ဓာလှည့်လို့မဟုတ်လားတယူပိခန္ဓာခန္ဓာမရဘူးလားအဲ့ဒီယူပိခန္ဓာအစိမ့်ကတိတာစိတ်ခုဝိညာဉ်ကနံတရားမရလားအရှင်းကယုတ်တရားမရလားနံဟုတ်နှစ်ပါးအမျိုးသမီးလားနံနေရောအမျိုးသားလားနံနေရောလူနဲ့ဇမလားနံနေရောမျိုးရောတိုက်ကြည်လားနံနေရောကဲ30ဘုံတွေ့သေးရလားအမျိုးသမီးကတွေ့ရလားအမျိုးသားကတွေ့ရလားတွေ့တဲ့တရားတွေမှာချစ်ကြည့်ယူပခန္ဓာကြပေါက်ပြပြီးတော့မပြည့်လားဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်လားဖြစ်ပြလို့မဟုတ်လားဟာသစ္စာဟောချဲ့တာတဲ့တရားလားရှင်းတဲ့တရားလားကဲအခုခန္ဓာရတဲ့ပုဂ္ဂိုလ်နေရှိတဲ့မြတ်ရည်ရှိတဲ့မြတ်ရှင်းတာတဲ့တရားလားရှင်းတဲ့တရားလားရှင်းတဲ့တရားနဲ့နေရတာကိုကွယ်သူတို့ဆိုတော့အမှန်ပြီးတော့အမှားမပြောက်လားရှင်းတယ်လို့သိရတဲ့ခန္ဓာမျိုးနောက်ထပ်ရခြင်းသိရတယ်သိပေလို့မဟုတ်ဘူးလားဤနေရာရောက်သိအောင်ကြိုးစားသိတော့ကဲသိတယ်ဆိုတော့ကဝိဇ္ဇာတော့မဟုတ်ဘူးလားအဝိဇ္ဇာမချုပ်ဘူးလားတဏှာလာသိရလားဥပါဒံလာသိရလားကိရိတဝဲမချုပ်လားကိရိတဝဲချုပ်တော့ကာယကံဝစီကံကမ္မဝဲမချုပ်လားကမ္မချုပ်တော့ခန္ဓာလာသိရလားနိရောဓသစ္စာအဲ့ဒါလုံးအချက်ကြီးကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာတိတာကနောက်ခန္ဓာမလားလားသစ္စာကအကွက်ဘယ်နှကွက်ရှိတကွက်လေဘယ်နှပါငါလေးလီဤရှိသွဲကို